မင်္ဂလာပါမင်္ဂလာပါကျွန်တော်အခုပေါ့နော်ခုရပိုင်းစိတ်လေးနည်းနည်းထွေနေလို့ငင်းရဆိုတော့ကိုယ့်ကိုအားမရလည်းရှိတယ်ကိုယ်လုံးတဲ့အလုပ်ကနည်းနည်းရက်ဆက်ကောင်းမရတာကြောင့်နည်းနည်းနောက်ပြီးတော့မိသားစုကိစ္စလေးတွေရယ်ပတ်စနယ်ကိစ္စလေးရှိတော့ပေါ့နော်အာစိတ်ကတော်တော်လေးညံ့အဲ့တော့ကျွန်တော်စကားလေးနည်းနည်းပြောချင်တော့ပေါ့နော်ကျွန်တော်ကပါလဲဆိုတော့ကျွန်တော်ကပျော်ပျော်လေးနေတတ်တယ်အာပျော်စရာလေးဖန်တီးတတ်တယ်ပေါ့နော်ဖန်တီးတယ်နောက်ပြီးတော့ကျွန်တော်ဇာတ်ကကိုနဲ့ရမ်းရင်းနေပြီဆိုရင်ပြောပြောပြောမလဲသူမနေကိုပြောချင်အဲကျင်နေရကျွန်တော်မှရှိတယ်အဲ့တော့ကျွန်တော်ကဘယ်ကနေစမားလဲဆိုတော့ကိုပြန်သုံးတက်မိရပေါ့နော်ကျွန်တော်မားဘာရနေစမားလဲဆိုတော့ကျွန်တော်က2020ကတည်းကအဲ့လိုပေါ့နော်ဒီကျွန်တော်မှဖိုးဖွားရှိဖိုးဖွားရှိတော့အဲကျွန်တော်ကဒီကျွန်တော်ရဲ့ဦးလေးတွေပေါ့နော်ဦးလေးကတို့မိန်းမတွေရပြီးတော့တို့ကတော့တို့အဖိုးဖွားရင်းနဲ့လူကြီးနဲ့နေဘူးอ่ะဆိုတော့တို့ပြိပခါတော့တို့တည်မှာပေါ့ပြဿနာပေါ့ဒါပေမဲ့ကျွန်တော်ကအဲ့ဒါကိုကိုကတော့မနေဘူးတို့ကိုကចောင်းသားဘွားလူငယ်ဘွားဆိုတော့မနေဘူးတော့အဲတခုခုဆိုတို့ဗျာအရင်ပြောတယ်ဟာညတို့ကလည်းမိမပဲဦးစားပေးရပေါ့နော်မိဘကိုဦးစားမပေးဘူးဘာဖြစ်လဲညဖြစ်တယ်အဲအဲ့တော့ဒီနောက်ပိုင်းမှာဘလို့ဖြစ်လဲဆိုတော့အဲတို့အိမ်ကောင်လေးကြာလာသားသမီးလေးရလာပြီးတော့ကိုစီပွားလေးနဲ့ကိုဆိုတော့ပြိုင်ဆိုင်လေးရှိလာတယ်ဗျာပြိုင်ဆိုင်လေးရှိလာပြီးတော့အာဘယ်လိုမလဲသူမိဘနဲ့နေရင်မိမနဲ့အဆင်မပြေရရှိလာအဲ့တော့ဟိုကိုသားသမီးနဲ့ကိုဆိုတော့အဆင်ပြေတယ်အဲ့တော့ချွေးမနဲ့ရောက်ခမဆိုတာလည်းအဆင်ပြေရုံးထုံးစံမှမရှိတာပြီးတယ်ဆိုတာခဏလောက်ပဲပြေရလीအဲ့တော့တော်တော်ကြီးကံကောင်းမှအဆင်ပြေတဲ့လူရှိရလीအဲ့တော့မဟိုကိုကျွန်တော်အဖိုးဘွားဘက်ကလည်းသူတို့ကလည်းကောင်းစေချင်လို့ပေါ့နော်ဒါပေမဲ့ဟိုလူငယ်ဆိုတာလည်းဗျာပြောရင်မကြိုက်ဘူးလေဟုတ်တယ်မလားတို့ကတော့လွတ်လွတ်လပ်လပ်တို့ယောက်ျားကိုတို့စိုးကျင်လို့တို့ယူထားလေအဲ့လိုအချင်းကြီးရှိရဗျာဒါပေမဲ့ကျွန်တော်ဦးလေးတွေရဲ့စီမံခန့်ခွဲမှုလေနည်းနည်းလိုရပေါ့နော်အဲ့တော့အဲ့လိုဗျာတို့မှာအဖက်ဖက်မှာကဘယ်ဘက်ပဲကြီးကြီးလိုရမှုရရှိတယ်ဒါပေမဲ့ကိုကအဲ့ဒါကိုမတိဘဲနဲ့အမေဘာလို့မိဘကိုပြစ်ထားလဲခင်ဗျားတို့ကြီးကြီးထိုင်မယ်ဘာဖြစ်လဲညာဖြစ်လဲပေါ့နော်တို့ကနည်းနည်းအဲဘယ်လိုမလဲကြည့်လို့ဆင်မပြေဘူးပေါ့နော်အထင်သေးရပါမိဘကပါခင်ဗျမိမပဲဦးစားပေးရအာအဲ့လိုမျိုးဗျာကျွန်တော်ကအထင်သေးတယ်အာနောက်ပိုင်းကိုဗစ်ဖြစ်ပြီးတော့အာတတိယလိုင်းထဲမှာကျွန်တော်ဖို့ပါသွားတယ်ပေါ့နော်ပါတော့အဲ့မှာကိုဗစ်စဖြစ်တဲ့ချိန်မှာဘယ်သူမှမလာကြဘူးလေလာကြတော့ကိုဗစ်ဆိုတော့ကူးစက်လွယ်ခင်ဗျားတို့သိမှာပါအဲ့တော့မလာကြဘူးဗျာမလာကြတော့ကျွန်တော်လည်းအော်ပြီးတော့ပြစ်ထားတယ်ပေါ့မလာကြဘူးပေါ့အဲ့တော့တေးဟိုကိုကြားထဲမှာအောက်ဆီဂျင်ကြီးကြားတဲ့ချိန်မှာကိုအောက်ဆီဂျင်ပူးဝယ်ခိုင်းနေတယ်တို့ကအောက်ဆီဂျင်မဆက်ချင်ဘူးပေါ့တော့အောက်ဆီဂျင်အာနမိတ်မရှိဘူးဘာဖြစ်တယ်ညာဖြစ်တယ်ပေါ့တို့ရှိအန်းနဲ့ကိုကတော့ကြားထဲမှာအများကြီးပြောတယ်ပေါ့ဒါပေမဲ့တို့ကဒေါက်တာရန်ကိုပင်းရဘာဖြစ်တယ်ညာဖြစ်တယ်ကျွန်တော်ပြောတယ်ကျွန်တော်မှတ်ထားတာဒါပေမဲ့အဖိုးအောက်ဆီဂျင်လုံးဝ60ကျော်80အဲ့လောက်မှရောက်နေပြီအဲ့ဒီအချိန်မှာဆေးကောင်မသွားနဲ့သွားရင်မောလိမ့်မယ်ဆိုကိုစကောင်နောက်လာမယ်နဲ့ဆေးကောင်သွားလိုက်တယ်။သွားလိုက်တော့ဘိုးကဆုံးသွားရော။အဲအောက်ဆီဂျင်ကျပြီးဆုံးသွားတယ်။အဲ့တော့ဆုံးကနီးမှသားတွေလာကြတာပေါ့နော်။အဲ့တော့ကိုဆုံးနဲ့ဆုံးပြီးတော့ကိုငိုချင်တယ်ဒါပေမဲ့ငိုလို့မရအောင်ဒီမှာကမငိုနဲ့ဆိုပြီးဦးလေးကြီးကပြောထားတယ်။အဲ့တော့ကိုကလည်းမငိုအကျိတ်လုံးငိုနေတော့ဒါပေမဲ့ရေဝေးတဲ့ရောက်တော့ရောအာမီလီဂျိုဇက်သေးကိုမပို့ခင်မှာကိုကသားသမီးတွေအမဝိုင်းမိုးနေတဲ့အချိန်မှာကိုကလက်ညှိုးထိုးပြီးတို့ပြောလိုက်တာခမရတို့ပြစ်ထားလို့ကျောင်းဖို့တရားအဲ့တော့ခမရတို့ကျောင်းမဖြစ်ညာဖြစ်တယ်ဟမ်အဲ့လိုမျိုးခမရတို့ကြီးဘာဖြစ်ညာဖြစ်တယ်ပါရီလုံးနေလို့ပါကျွန်တော်ကြားတယ်မှာဘာဖြစ်အားကျွန်တော်အကုန်တို့ပေါ့နော်လက်ညှိုးထိုးပြီးတော့ပြောလိုက်တာပြောလို့ပြောပြီးတော့အဲ့လိုပြောလိုက်တော့အဲ့တော့ဘာဖြစ်လာလဲဆိုတော့ဦးလီတော်များများကကျွန်တော်ကိုနည်းနည်းစိတ်တူသွားရပေါ့နော်အချင်းနည်းနည်းယော့သွားတယ်အဲ့လိုသူတို့ရေခွေးမှာအဲ့လိုပြောအောင်မလားကိုကတော့ကြားထဲမှာစင်ကားနဲ့အများကြီးပြောခဲ့တော့ရှိပါတယ်သူတို့ကကိုစကားကိုနားမထောင်မနဲ့ဘယ်လိုနားထောင်မှာလဲကိုကသူတို့ကအငယ်လေးအလား
အဲ့တော့ကိုကလည်းလက်မခံဘူးတဲ့မလားကိုကလည်းပြောတာပဲဒါပေမဲ့ကိုကကောင်းစီခြင်းလို့ပြောတာမှားသွားလို့သူတို့အဲ့လိုစိတ်တူပြီးပြောမိတာပေါ့နော်ညီကိုလို့တော့ကျွန်တော်တူကြီးလို့မနေဘူးညီကိုလို့ပဲနေရသူတို့အဲ့လိုမျိုးကျွန်တော်ကပြောလိုက်တာအဲ့ဒါကဗျာကျွန်တော်ရဲ့အကြီးမားဆုံးအမားပဲဒါပေမဲ့ကျွန်တော်မပြောခြင်းကိုကကိုနေတဲ့နယ်ဒါပေမဲ့မဟုတ်ဘူးကျွန်တော်ကသူတို့အဲ့လိုပြောလိုက်တယ်ဗျာပြောလိုက်ပြီးတော့အာဦးရီငယ်ဆုံးနဲ့ကျွန်တော်နဲ့ဆိုရင်လုံးဝစိတ်ငြားသွားတယ်အာဦးရီငယ်ဆုံးလည်းပြောတော့ခမညာရောခမညာရောကြောင့်တေးရတာဗျာအဲ့လိုပြောလိုက်တာအဲ့လိုကျွန်တော်ဦးရီရဲ့ကျွန်တော်နည်းနည်းဟိုအမြင်ဆောင်သွားတယ်ချီရောသွားရပါတော့အိုင်ဟာပြီးတော့ဒီကျွန်အဲ့လိုမျိုးကျွန်တော်ကဝင်ဝင်ပြီးတော့ပေါ့နော်တို့ပြောမြင်ပြောပြောမြင်မှားတာလေကိုကကျိုးနေအောင်မရောက်ဘူးလို့ထင်ပါတယ်တကူလို့ပြန်တွေးမိရောနော်အာနောက်ပြီးတော့ဗာဆက်ဖြစ်လဲဆိုတော့အဲ့ဒါပြီးတော့ကျွန်တော်ရဲ့မိသားစုကပြိုဝဲသွားတယ်အဲပြိုဝဲသွားတော့ဖင်းနေမိနေရအဖေကတည်းကအဖေကကြွားမှကျန်ခဲ့တယ်အမေကကျွန်တော်ချီလိုက်လာတယ်အချောင်းကိုအဲ့တော့ကျွန်တော်ဒီကလေးတွေကျွန်တော်ညီနဲ့ညီမနဲ့အချောင်းကလေးကိုဝေယဝိစာကိုကျွန်တော်တာဝန်ယူရတယ်အဲ့ဒါကိုဝင်ပြီးသွားတယ်ပေါ့နော်အိုင်ချင်းတော့ဆိုလဲကျွန်တော်တော်တော်ကြီးအုံတော့တော်တော်စဉ်းစားလဲဟာတော်တော်ဘောနော်အိုင်ညာတညာလုံးထင်းမစားနိုင်တော့မိုင်းနိုင်တဲ့အချိန်လောက်တော့ကျွန်တော်စဉ်းစားလိုက်တညာလုံးပေါ့ဘာဆက်လုပ်အောင်မလဲအားရလဲလာစားနေဒီကလေးဘလို့လုပ်မလဲပေါ့နော်ဘလို့ကလဲကိုပိုင်းလုပ်ငန်းတွားဖို့ကြော်တော့လဲကိုမရေသေးဘူးပေါ့နော်အိုင်ချင်းအဲ့တော့ဗျာတော်ကလည်းအဲ့လိုမျိုးဗျာတို့တော်ကလည်းဒီမိသားစုအားလည်းမိသားစုဆိုတာလည်းကိုယ်နဲ့ညီပါယဉ်ကြီးမှများလာရင်ပရိပခါလေးဖြစ်လာတယ်အဲ့တော့အကောင်းဆုံးကတော့ဗျာမိသားစုနဲ့နေရင်ကျွန်တော်ပြောချင်တာကစီးလေးနဲ့နေစေချင်တယ်စီးလေးနဲ့ညီတော့ကွာကိုပေါ့နော်ကိုလို့ဆရာဆရာလို့ကိုတက်နိုင်တော့လို့လုပ်ပြီးဘာမှမပြောနဲ့ပေါ့ဘာလို့ဆိုတော့လူတိုင်းကလေကိုအမင်းမားနေလို့ပြောရင်ချိန်ဖို့ပေါ့အငယ်ကနေအကြီးကိုပြန်ပြောရင်ပိုဆိုးတယ်အဲ့တော့ဗျာကိုကိုကိုလေးအဲကိုလို့ဆက်ရှာလို့ကိုတန်းနိုင်တယ်လားအကောင်းဆုံးလုပ်ပြီးဟိုမိုင်းနဲ့တို့ရောတို့နောက်မှတိသွားလိမ့်မယ်ဘောနော်အဲ့လိုမျိုးနေတာကကောင်းတယ်ဗျာမဟုတ်ရင်မစင်မပြေဘူးဗျာအဲ့တော့တို့နည်းနည်းကိုထင်ဆောင်တယ်အဲအဲ့အနေပြီးတော့ကျွန်တော်ဖတ်ဆက်ပြလဲဆိုတော့ဒီနိုင်ငံရေးကြောင့်ကျွန်တော်နိုင်ငံရေးရလဲဖြစ်နောက်ပြီးတော့ဆိုင်ရလဲအဲ့လိုမျိုးကျွန်တော်ကအလုပ်ကလည်းအပြင်ထွက်လို့မရဘူးဗျာလက်ပိတ်ဆိုင်လို့ဆိုတော့အဲ့တော့ကျွန်တော်ထွက်ပေါက်ရှာမယ်ဆိုပြီးတော့ကိုရတင်အောင်တက်ပလိုက်ကိုရတင်အောင်တက်ပလိုက်တော့အားစားဖြစ်လဲဆိုတော့တကယ်မှကျွန်တော်ကဒါကိုစိတ်မပါဘူးကိုရအောင်ကျွန်တော်လို့ရှင်သာစီပွားရေးနိုင်ငံရေးကိုလည်းကျွန်တော်ကအလိုလိုနဲ့မသွားချင်ဘူးကျွန်တော်ကိုပိုင်းစီပွားရေးပါအားကြတာပေါ့နော်အဲကိုရတက်နေတယ်တနေ့လည်းတချောင်းမှာကျွန်တော်စားလည်းမလုပ်ချင်ဘူးဗျာစားကအဲ့လိုစားလို့မှာတော့ရမ်းပြင်းလာအခု reset တွေကြည့်တော့ reset တွေကတော်တော်လေးစိုးနေခန်းထဲမှာရောင်း30ရှင်ကိုကနောက်ဆုံးရဲ့ရှေ့ရဖြစ်နေအဲ့လိုမျိုးဗျာအဲ့လို reset တွေကလည်းရောကြနေတယ်နည်းနည်းလေးလူမုံများမြန်မုံကျိုးတယ်ပေါ့အဲ့အခြေအနေဖြစ်နေအဲ့တော့အခုရပိုင်းဆိုဘာမှမလုပ်ချောင်းအော်ဘာမှမလို့ချောင်းနောက်ပြီးတော့ကျွန်တော်ဒီကြားထဲမှာတခုပါထပ်ပြတော့လေဆိုတော့ကျွန်တော်တက်နေတဲ့ဆရာပီကတန်းမှာကျွန်တော်ကအဲ့လိုတငယ်ချင်းတွေကိုပေါ့နော်ကိုကအေးဖြစ်စီကျွန်တော်တို့ပေါ့နော်ဟိုဇောနဲ့ပြောလိုက်တာဒါမဲ့ဟိုလူတိုင်းအောင်ထိန်းချုပ်လို့မရဘူးဆိုတာကိုကမသိဘူးွာမသိဘဲနဲ့ကိုကဖြစ်စီချင်တာပဲကိုနဲ့ခင်နေဆိုပြီးပြောလိုက်တာအဲ့မှာလေတငယ်ချင်းတချို့ကျွန်တော်အထင်ဆောင်လာရပါတော့ကျွန်တော်4လ5လလောက်တိဆောက်လာတဲ့တငယ်ချင်းတွေရဲ့တငယ်ချင်းမိသားစုကအဲ့လိုမျိုးဖြစ်သွားတယ်အခုဆိုရင်စကားတောင်တိတ်မပြောတော့ဘူးအခြေအနေဖြစ်တယ်အဲနည်းနည်းစိတ်တို့စိတ်ထဲမှာထက်သွားပါတော့အဲ့တော့ဗျာကျွန်တော်ကတခုခုဆိုရင်လေဆရာကြီးဒီဇိုင်းနဲ့ဝင်ပြီးတော့ပြောတက်ဆရာကြီးရှိအဲအချင်းရှိအဲ့တော့ဆင်မပြေဘူးဗျာလူရင်းနဲ့နေရတာအဲ့တော့ကိုကတော့ကောင်းစေချင်လို့ပြောပါတော့တို့ကကြော်လို့အလိုမျိုးကိုကဘလို့နေလဲဆိုတော့ခုကိုအကြီးတယောက်လိုပဲနေရအကြီးတယောက်နေနဲ့အငယ်ဦးအဲတို့ကိုစိတ်ထဲမှာငယ်လေးတွေပဲမြင်တာမြင်ပြီးတော့အမေကဘယ်ရီမလမ်းမနေဘယ်ရီတော့မာနေသူပြောအဲ့လိုမျိုးပြောမိတာပြအဲ့တော့အဲ့စိတ်ကိုကျွန်တော်တစ်ချက်ပြင်ရမယ်တကယ်ပြင်ရမယ်အဲ့မပြင်ဘူးဆိုရင်ဘလို့နေမှအဆင်ပြေအောင်မလို့ပေါ့ခုဆိုရင်ဝင်နေကိုကိုမနေတတ်တာပေါ့နော်
အဲ့ဘာဒီနောက်ပိုင်းဘာဒီဖြစ်လာလဲဆိုကိုကကိုပါစနယ်တီဆောင်းအောင်မဲ့ဟာလေးကျော်နေလာပြီးတော့အဲ့ဒီဟာနဲ့ပဲတန်တရားလေးသူတို့ကောင်းစီခြင်းလို့ပြောတာဘာဖြစ်စီခြင်းလို့ပြောတာနဲ့ပဲတန်တရားလေးကိုကိုဘာမှမတိဆောက်ဖြစ်ဘူးကိုရဲ့ပါစနယ်အတွက်ကိုရဲ့လိုကိုအတွက်ပေါ့နော်ကိုပုံစံကိုရဲ့ဘယ်လိုမှလဲကာယအတွက်ဘာမှပြင်ဖြစ်စင်မှုမရှိဘူးအဲ့တော့ကျွန်တော်အခုပါစင်လာမိလဲဆိုတော့ကျွန်တော်အဲ့ဒီခုပြင်ရမယ်ကျွန်တော်ဟိုရည်ရှင်းနေထပ်ပြရအောင်ကျွန်တော်ဘာမှစာရည်လည်းတော့မဖတ်ပြဘူးနောက်ပြီးတော့ဟာတာကျွန်တော်ဆော်လွတ်တဲ့ဒီဟာတာနဲ့ပဲကျွန်တော်မှတန်တရားလင်းနေချိန်ကုန်နေဘုရားကိုပြောပါစေဆိုပြီးကိုဖန်တီးမှုနဲ့ကိုဟာဟာလေးရတဲ့ဒီလိုက်လေးရတဲ့ဒီအဲကီလောက်ကိုမှကျွန်တော်လိုက်ရတဲ့ကီလောက်ကိုလူများတော့ကျွန်တော်အဲအောင်မမောနေတာအဲအားတစ်ခုပြင်ရမယ်တော့ခုအဲမပြင်ဘူးဆိုတော့ကျွန်တော်ပါရဆုပ်ပြတ်သက်သွားမယ်ဘုရားရှေ့ဆက်လို့ရမှာမဟုတ်အဲ့တော့ကျွန်တော်အဲ့အတခုပြင်ရမယ်အဲ့အမပြင်လို့မရကိုမရတော့အချိန်နေဖြစ်နေအဲ့လိုပြအဲ့တော့ဟိုကျွန်တော်ကဒေါက်တာရှင်စိကင်းနာတရားမြင်လာတာဆိုတော့ကျွန်တော်ကစိတ်ထဲကြရင်တမျိုးသူမြတ်ရဲ့စိတ်ထဲကြရင်တရှင်းနာတော်လားကျွန်တော်စိတ်ထဲကြရင်တရားနာဒေါက်တာရှင်စိကင်းနာရဲ့ဒီဘဝဖြောင်းချောင်းတစီဆောင်တဲ့ကျွန်တော်ကတန်ရဟိုအသေးတရားကြီးရခဲ့တာရှစ်တန်းနေ့ကနေစပြီးတော့စိတ်ကကလေးစိတ်ကနေပြောင်းလာဆိုတော့အလားရှင်းစင်နာတရားမှာကိုပါပြန်နာမိလဲဆိုတော့အဲကိုလာခဲ့တဲ့လမ်းကြောင်းအပြောက်ဆင်းတဲ့ဘုံပါပါရွေးချမ်းတဲ့အကြောင်းကိုဒါကိုလာလုတ်ခဲ့ရလေဒီဘွားကြီးကိုစာတင်ခဲ့ရလေအဲ့တော့မင်းနေဆိုပြီးတော့အဲ့လိုစိတ်ထဲနှလုံးပြန်သွင်းဆိုတော့ကျွန်တော်အဲ့ဒါနဲ့ပါစဉ်းစားမိလဲဆိုတော့ကျွန်တော်ပါဖြစ်ချင်းလေဆိုကိုပြန်မင်းမိတယ်ပြန်မင်းမိတော့ကျွန်တော်ဖြစ်ချင်တာကကျွန်တော်ကဥစိုးစိုးရန်တဘောကြတယ်အဲ့လို live stream တော့ရလို့တင်အများကြီးကိုကျွန်တော်လုတ်ချင်တယ်အဲ့လိုမျိုးပေါ့နော်အဲ့လို့တင်အများကြီးစီမံခန့်ခွဲပြီးတော့လုတ်တင်လူရင်းအများကြီးကိုလုတ်တင်ပေးချင်တယ်လို့လို့အဲ့တော့ကျွန်တော် 2019 မှာဆယ်နှစ်ပြီးတယ်ဆယ်နှစ်ပြီးတော့ကျွန်တော်ရန်ကုန်ရောက်လာတယ်ရန်ကုန်ရောက်လာပြီးတော့တက်ကုတ်တက်တယ်ပေါ့တက်ကုတ်တက်ပြီးတော့ကျွန်တော် covid ဖြစ်သွားတော့ကျွန်တော်ကြာမပြန်တော့ဘူးလက်ပိတ်ဆိုင်လေးကိုဝင်လိုက်တယ်ဝင်ပြီးတော့ဖြောဆရာလောက်တယ်ပေါ့ဖြောဆရာနေပြီးတော့အာကြောဆရာကရွာပြန်သွားတော့ boss ကကြောဆရာမခေါ်တော့ဘူးဆိုပြီးတော့ကျွန်တော်အကြောပင်ကအကြောဝါထိုက်ပြီးတော့ယူလိုက်တယ်ဘာမှမဟုတ်ဘူးဒီတိုင်းပဲသူကြောရလေးကိုကြည့်ထားတယ်ကြည့်ပြီးတော့ဝင်ကြောတာပဲအဲ့တော့အဲ့နေပြီးတော့ကျွန်တော်2019ကနေပြီးတော့2020 2021 2020 2023 2024 5နှစ်ရှိသွားရပါတော့။ဘာနဲ့ရှိတယ်မှာဘာတို့တက်လဲကျွန်တော်မှမတို့တော့။ကျွန်တော်ရတဲ့လသာဟိုကျွန်တော်ကတော့အမေကိုအဖေနဲ့အမေကိုကျွန်တော်ကုန်ပေးတယ်။ကျွန်တော်မယူဘူးပေါ့နော်။အဲ့တော့ခိုးတဲ့ထဲမှာလည်းဘာသာတော့ပြရားမှမရှိဘူး။ကိုဇန်ဘိုးရှိကိုစီမှာဖို့ရှိတာဆိုဒီ setting နဲ့ဖုန်းလေးတစ်လုံးပဲရှိတယ်။ကျွန်တော်ကျွန်တော်ဘာမှမရှိဘူးဖုန်းတော့ကောင်းကောင်းလေးဝယ်မယ်လို့ကျွန်တော်ကဟာသာလေးလည်းရိုက်တယ်လို့ပြောကင်မရာလေးလည်းကောင်းအောင်ဆိုပြီးတော့ကျွန်တော်ကတရားဖုန်းလေးကိုတော့ကျွန်တော်ကောင်းကောင်းငန်းဝယ်တယ်ပေါ့နော်ကျွန်တော်ကတော့ဘာမှမရှိဘူးအဲ့တော့ဘာပြင်ရမလဲဆိုတော့အဲ့ဒါလေးပြင်ရအဲ့သူများဟာပဲလုံနေတဲ့ဟာပြင်ရကိုယ်ဘာမှမလုပ်ဘူးတူလို့တူတတ်ပါစီဆိုပြီးတော့လုံနေတဲ့အရာကိုကျွန်တော်ပြင်ရမယ်ကိုယ့်အတွက်ကဘာမှမင်းလုံငန်းအတွေ့အကြုံတော့မရဘူးရှည်ရှည်သွားရင်ဘာဖြစ်တော့မလဲခွေးဖြစ်သွားမယ်အဲကျွန်တော်ကဘာလုပ်ရမလဲဆိုတော့ကျွန်တော်2019ဂျန်ကုန်တက်လာပါဦးတက်လာရဲ့ကျွန်တော်ကចောင်းတက်ချင်လို့ပညာလို့ကျွန်တော်ပြီးတော့စီပွားရေးလှုပ်ရှင်လို့အဲကြောင့်တက်လာတာအဲတော့ကျွန်တော်ကကျွန်မရဲ့ချိန်မှန်းချက်တော့ဟိုပြန်လိုက်ရတော့မယ်အဲတော့ကျွန်တော်အရာကြီးကျွန်တော်ကဘာမှအာပူဇာပေးမှာမဟုတ်ဘူးအဲ့တော့ကျွန်တော်ဖုန်းကိုလေကျွန်တော်နှစ်ခါမှမခေါ်ရကျွန်တော်မကိုင်းတော့နှစ်ခါတော့ခေါ်မှသူရည်ချင်းနှစ်ခါတော့မဟုတ်တစ်ခါတော့ပဲခေါ်တော့မင်းစီဖုန်းဝယ်တော့မကိုင်းနိုင်လေဆိုရင်လာမပြောနဲ့ကျွန်တော်စီကနှစ်ခါတော့ခေါ်မှကျွန်တော်ကိုင်းမဟုတ်ရင်သူတကယ်ကိုမလို့အဟုတ်တာတကြသွားပြီအဲ့တော့အဲ့လိုမျိုးကျွန်တော်နေတယ်ပေါ့နော်အဲ့တော့ကျွန်တော်အခုအဖုန်းခေါ်ရင်တင်ကိုင်းတော့အဲ့တော့အကိုရည်မှန်းချက်နောက်ကိုပြန်လိုက်မှရမယ်အဲ့တော့ကိုတိုင်ရှိမှာပဲလို့ချင်တယ်လို့လို့ရတာမဟုတ်ရင်ပတ်စံမရှိရင်ရမ်းအားငယ်ရတယ်ကျွန်တော်ကစင်းရတဲ့ဟိုစင်းရတဲ့ဒီရွာသားကြပလောင်းကရွာတရွာကောင်းလေးတယောက်ဆိုတော့ပတ်စံရတန်ဖို့ရမ်းသိ
အရင်အရင်ပတ်စံမရှိတဲ့အချိန်တွေကတော်တော်လေးမျက်နှာငယ်ရတဲ့အချိန်အဲ့တော့ကျွန်တော်အခုကျွန်တော်ရဲ့အဲ့တော့ကျွန်တော်ရဲ့ browser ကတော်တော်လေးဆိုးနေရအဲ့တော့ကျွန်တော်ပြင်မရမယ်မပြင်လို့တော့မရမပြင်ခွေးဖြစ်သွားမှာတော့အဲ့တော့ဒီအပိုင်းကျွန်တော်ပျောက်ပါမယ်ကျွန်တော်လုံးဆရာရှာကျွန်တော်လုံးသွားမယ်ကျွန်တော်အရင်လိုလဲအချိန်ကြီးအများကြီးပြီးတော့မှာမဟုတ်ပါဘူးသူများကိုကိုတော့ကိုအချိန်ပြီးတော့မှာဖြစ်ပါတယ်အဲ့တော့ကျွန်တော်အဲ့ဒါလေးပြောချင်ပါတယ်ကျွန်တော်ဘယ်လိုမှတော့ကျွန်တော်ဒါလို့ပါလို့မပြောတော့မုန်းတယ်အဲ့ကိုတော့ကိုပဲလုပ်သွားမယ်ကိုတက်နိုင်မှကိုရှိမှာပဲပြန်ကူညီလို့ပြန်ပြီးတော့လမ်းကြောင်းဖွင့်ပေးလို့ရမှာအဲ့တော့ကိုတော့ကိုပဲလုပ်ပါတော့မယ်အမဒါလေးပြောရင်စိတ်ထဲမှာမရှင်းဖြစ်ဘူး